ပေါင်ကူဒေတာပက်တွေရနေပါပြီ။ပိုကောင်းပိုတန်ပြီးရွေးချယ်စရာအများကြီးနဲ့ပေါင်ကူဒေတာတွေကိုအနည်းဆုံး999ချက်ကစပြီးဝယ်နိုင်နေတော့ကန့်သတ်ချက်မရှိသုံးနိုင်တဲ့အပြင်နောက်လာအထိတည်သွားလို့ရလို့မသုံးပြတဲ့ဒေတာတွေမဆုံးရှုံးတော့ဘူးပေါ့။အခုပဲ *140# ကိုခေါ်ဆိုပါစမှုဝင်ကြီးဌာနနဲ့ပြည်တွင်းအခြေဆိုင် Mother Industry ရဲ့စမှုလက်မှုကုမ္ပဏီတို့ပူးပေါင်းလည်ပတ်မဲ့ပေါ်စာကွန်ကရစ်အုပ်နဲ့ဟီအားမြင့်ကန်ကွန်ကရစ်အုပ်စက်ရုံကိုမေလ28ရက်နေ့ကအင်းစိန်မြို့နယ်မှာဖွင့်လှစ်ခဲ့ပါတယ်။ American Dollar တန်80ယင်းနည်းမြုပ်နှံထားပြီးတရုတ်စက်ပစ္စည်းနည်းပညာတွေနဲ့တိစောက်ထားတဲ့ဒီစက်ရုံဖွင့်ပွဲကိုဒုတိယသမ္မတ Henry Van Thieu နဲ့စမှုဝင်ကြီးဥက္ကမောင်ချိုတို့ကဖဲကျူးဖြက်ဖွင့်လှစ်ပေးခဲ့တာပါ။ဖွင့်ပွဲတက်ရောက်ခဲ့တဲ့ဒုတိယသမ္မတ Henry Van Thieu ကနိုင်ငံပိုင်စက်ရုံတွေနဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေပူးပေါင်းဆောင်ရွက်နေတာကြောင့်မြန်မာနိုင်ငံရဲ့စီးပွားရေးပြန်လည်ဦးမောလာဖို့ရှိနေတယ်လို့ပြောဆိုခဲ့ပါတယ်။နိုင်ငံတော်ရဲ့စီးပွားရေးကွန်ပျူတာတွေကိုနိုင်ငံတော်နဲ့အနေနဲ့ဝါဒများချမှတ်ဆောင်ရွက်နေတယ်လို့ပဲပုဂ္ဂလိကလုပ်ငန်းရှင်များကလည်းနိုင်ငံပိုင်စက်ရုံအလို့ရုံများကိုရည်ပညာရင်းနှီးမြှင့်တာမှမှုများနဲ့ပူးပေါင်းဆောင်ရွက်နေတယ်ပဲ။မကြာမီကာလတွင်မှနိုင်ငံတော်ရဲ့စီးပွားရေးမှာပြန်လည်ပေါ်မှာလာဖြစ်ပါလေမြန်မာနိုင်ငံယင်းနှမြုံနယ်မှုကော်မရှင်ရဲ့ခွင့်ပြုချက်နဲ့လဲပတ်တော့မဲ့ဒီစက်ရုံဟာအရင်ကတင်းငုံအုပ်စက်ရုံကအလို့သမားတွေကိုပြန်ငှားထားတာဖြစ်ပါတယ်တစ်နှစ်ကိုအုပ်ချက်အရေအတွက်တန်း300လောက်ထုတ်လုပ်နိုင်ဖို့ကိုလည်းမျှော်မှန်းထားကြပါတယ်ဒါထုတ်တဲ့အခါမှာကျွန်တော်ထုတ်နိုင်တာကတော့ဟိုတစ်နှစ်တစ်နှစ်ကိုအုပ်ချက်ရေနဲ့ပြောရလို့ရှိရင်တန်း300ကျော်ကျွန်တော်တို့ထုတ်နိုင်ဘူးဘိုးတော်ကကျွန်တော်တို့ဒီငိုအုပ်ချက်ရုံ3ရုံကတစ်နှစ်ထုတ်တာ150ပဲရှိတယ်ကျွန်တော်တို့ကတန်း300တော့ထုတ်နေထုတ်နေတဲ့အခါကျတော့ဟိုကျွန်တော်တို့ဒီရန်ကုန်ဓမန်းကိုတည်ကြည်ပေးလို့ရပါတည်ကြည်ပေးလို့ရပါအခုထုတ်လို့မဲ့အုပ်တွေဟာပါမန်အုပ်တွေနဲ့မတူလို့ဈေးခွက်ပုံမှန်ရရှိအောင်ပုံဖော်လုပ်ဆောင်သွားမယ်လို့ဆိုလာသူကတော့စမှုဝင်ကြီးဦးခမောင်ချိုပါအခုထုတ်လို့သောဆက်ပုံများသည်ခဝေးပုံများသည်လေကင်းရုံကထုတ်ခဲ့သောတမန်မြေသားပုံများနဲ့မတူပဲပုံမူပြီးတော့ကွဲပြားချမ်းသာတဲ့အားကောင်းမှုရရှိကြောင်းကိုပြည်သူလူထုကြေကြေပြန့်သိရှိစေဖို့အတွက်ပြည်သူလူထုနားလည်လွယ်သောစကားမျိုးနဲ့တော်ညာပေးဖို့လည်းအများကြီးလိုအပ်ပါတယ်